မင်္ဂလာပါခင်ဗျာအပစေတင်ဆက်နေကြဖြစ်တဲ့ RFA ပေးတ <laughs> ာကဏ္ဍကနေကုန်ဆက်တက်လိုက်ပါရကျွန်တော်ကတန့်စင်ဦးပါကျမစာနီထုံးပါပထမဆုံးဖတ်ပြမဲ့စာကတော့ RFA ပေးတာကဏ္ဍကို ARV တိုင်းចောင်းគុំမျိုးနယ်ကဒေါခင်တန်းလွင်ဆက်သွေလာတာဖြစ်ပါဗါဒေါခင်တန်းလွင်ကចောင်းគុំမျိုးနယ်မိုးပြခြေရွာအုပ်စုအလဲစုခြေရွာမှာနေပါတယ်တဲ့သူမိသားစုကနေစရာမရှိလို့ခြေရွာရဲ့ကျွန်းတော်ရီတွာလာတဲ့စကြံမြေမှာနေလာတာ15နှစ်နှစ်နှစ်ဆယ်လောက်ရှိပါပြီ တားကိုရဲတွေမြေစင်းတွေကြီးပအုပ်ချုပ်မှုတွေကမနေခိုင်းလို့အဲ့ဒီနေရာနဲ့မနည်းမွှေးမှာရှိတဲ့နေရာကိုပေါင်းနေပါတယ်။တားကိုဂုဏကဖွဲတွေကကျမယောက်ျားကိုအများပြီတူပိုင်းလမ်းပိတ်ဆို့မှုပုံမှာ၄၃တင်းနဲ့ထောင်ချလိုက်ပါတယ်။အမင်းခြာပြီနောက်ရက်မှာပဲပတိအချင်းထောင်ကိုပို့လိုက်ပါတယ်။ကျမယောက်ျားကကျမရေမကောင်းလို့အခုပတိစီးရုံမှာတက်နေရပါတယ်တဲ့။ကျမတို့မရှိနွမ်းပါတဲ့သူတွေကိုအတင်းဖမ်းအမြန်ဆစ်ပြီးအခုလိုအာကြီးတူကအားနေတူကိုနိုင်ခြင်းနေလို့အထက်လူကြီးတွေအမှန်တိုင်းသိအောင်ဖော်ထုတ်ပြေးဖို့တောင်းဆိုပါတယ်ဆိုပြီးပြောပြလာတာဖြစ်ပါတယ်ခင်ဗျာ။ ဒါကလေအယာဝတီတိုင်းဒေသကြီးဟင်သာရာမျိုးကမျိ ल ल ုးတွင်းအုပ်စုတောင်တဲကြီးရွာကနေပြေပူလာတာပါသူတို့ရွာကလူတချို့စီကို MPT ကဆိုပြီးဖုန်းဆက်လာပါတယ် ကန်စမ်းမဲ့တိတ်90ပေါက်လိုလိုချင်နေဆိုရင်အရေးဆုံး9တိတ်သွေးရမယ်လို့ပြောပါတယ်။ဒါနဲ့ရွာကအတော်ကြီးတွေက9တိတ်မသွင်းနိုင်ဘူးလို့ပြောလိုက်တော့900 twin ခိုင်းပါတယ်။အင်တာနက်သုံးစီးရင်မက်ပုံတင်းမိတူတွေကိုအင်တာနက်ကနေပို့ခိုင်းပြီးငွေကိုတော့ with money ကနေလွှဲခိုင်းပါတယ်။သူတို့တွေကစီးပွားရေးအစစ်မပြေတဲ့သူတွေဖြစ်တော့ပိတ်ကင်းတွေမှာနေစားလိုက်ပြီးအလုပ်လုပ်နေရတဲ့သူတွေပါ။ ကန်စမ်းမဲပေါက်တယ်ဆိုပြီးတော့လေလိုချင်ကြပြီးမရှိတဲ့ जागा နေငွေချေးပြီးတော့အလွှဲလိုက်ကြပါတယ်ငွေလဲလှဲပြီးတော့ဂုဏကဆက်သွဲလာတဲ့ဖုန်းကလုံးဝဆက်သွဲလို့မရတော့ပါဘူးအဲ့ဒီအတော်ကြီးတွေကအလိန်ခန့်လဲရမှန်းသိပြီးရှက်လို့ဘ누구့ကိုမှမပြောရဲပါဘူးတဲ့ကျမတို့ရွာမှာ나이ပေါက်တယ်ငွေပေါက်တယ်ဆိုပြီးဖုန်းတွေခဏခဏဆက်လာပြီးအခုလိုအလိန်ခန့်နေကြရပါတယ်ဒီလိုမျိုးကန်စမ်းမဲပေါက်တယ်ဆိုပြီးဖုန်းတွေနဲ့၄နေတာတွေကိုအများပြည်သူသိအောင်ပြောပြပေးပါဆိုပြီးဆက်သွဲလာလာပါရှင် မိမိမျိုးနဲ့ကျေးရွာရက်ွက်အတွင်ကအဖြစ်အပျက်ကိစ္စတွေအစိမ်းမပြေတာတွေကိုပြောကြားခြင်းနဲ့ဆိုရင် IFA message box ကတဆင်ဖြစ်စီ ba mi @ifa.org <itation> email <im itation> ကတဆင်ဖြစ်စီပြောကြားပေးပို့နိုင်ပါတယ်ဒါကတော့ရခိုင်ပြည်နယ်စစ်တွေဒုက္ခသည်စခန်းကဆက်တွေပြောပြလာတာပါနာမည်ကတော့မပြောသေးချင်ပါဘူးတဲ့ရခိုင်ပြည်နယ်မု슬လင်ဒုက္ခသည်မိသားစုတစုဟာ9ပေ10ပေရှိတဲ့ခန်းလေးထဲမှာကြက်ကြက်တဲတဲနေနေရပါတယ် ဒီလိုနေရတာခုနှစ်နှစ်ရှိနေလောက်ရှိနေပါပြီ။နိုင်ငံတိုင်းနိုင်ငံဘုတ်ကိုဒေါ ን စန်းစုကြည်ဦးဆောင်တဲ့ NLD ပါတီအာနာရတာ၅နှစ်ပြည့်ပါတော့မယ်။အခုချိန်ထိဒေါ ን စန်းစုကြည်ကတခါမှလာတာမရှိပါဘူး။ဒေါ ን စန်းစုကြည်ကိုကျွန်တော်တို့စီလာဖို့ဖိတ်ခေါ်ချင်ပါတဲ့။ကျွန်တော်တို့တာသည်မိတွေရဲ့မွေးစင်းတွေမှာမြေသည့်နိုင်ငံသားဟုတတ်မှတ်ခြင်းမပြုရဆိုပြီးမှတ်ချက်တွေလည်းထည့်ရေးကြပါရစေ။ဒါရီကိုဒေါ ን စန်းစုကြည်တိမမှာမဟုတ်ပါဘူး။ဒီကိုလာမှတိရမှာလို့ဖိတ်ခေါ်တာပါ။တက်ချုပ်ကိုလည်းလာကြခြင်းပါရစေဆိုပြီးဖုန်းနဲ့ဆက်သွယ်ပြောကြားလာတာပါခင်ဗျာ။ ဒါကတော့ရန်ကုန်တိုင်းဒေသကြီးဒဂုံမြို့သစ်မြောက်ပိုင်းမှာနေတဲ့ကိုဟန်နှင်းထွန်းကဆက်သွဲပြောကြလာတာပါသူကလမ်းဘေးမှာတော်လာနေတဲ့စိတ်ကျမ်းမရဲမကောင်းတဲ့သူတွေဘိုးဘွားတွေကိုကူညီပေးနေတဲ့သူတယောက်ပါတဲ့ပြီးခဲ့တဲ့ရက်ပိုင်းကမော်ဘီမျိုးဝက်နဲ့ချောင်းဘိုးဘွားရိတ်တာကိုယောက်တော့အဲ့ဒီမှာအဘိုးဘွားတွေအယောက်90လောက်ရှိပြီးဆောင်မရှိခေါအောင်မရှိခြနှောင်မရှိနဲ့ဖြစ်တယ်လို့နေနေကြရပါတယ်တဲ့အင်တာရီကလည်းရှယ်နေပြီးရင်းကောင်းတွေအရန်ပိုးနေတယ်တဲ့အဘိုးအဘွားတွေနေရတာတန်တန်ရှင်းရှင်းမရှိပါဘူး အဲ့ဒီဘိုးဘွားရိတ်တာကလူမှုဝန်ထမ်းကနေဖြန့်ထားတာပါဝန်ထမ်းကလည်းနှစ်ယောက်သဲရှိတယ်တဲ့အပေါ့လေးမနိုင်တဲ့အဖိုးဘွားတွေကအိမ် yard ထဲမှာပဲအညစ်အကြေးတွေစွန့်ပစ်ပြီးတန့်ရှင်းပြိမဲ့သူမရှိတော့ရင်ကောင်တွေတလောင်လောင်နေပါတဲ့အဖိုးဘွားတွေကိုလည်းအပြင်အထွက်ခွေမပေးဘဲအထဲမှာပဲနေခိုင်းပါတယ်တဲ့အဲ့ဒီနေရာကိုအလူရှင်တွေလှူတာရှိပေမဲ့အဖိုးဘွားတွေမှာဘက်တော့မတန်တန်ရှင်းရှင်းမရှိပါဘူးတဲ့ အခုရပ်ပိုင်းမှာလေအင်တာနက်လူမှုကွန်ရက်မှာအလူငွေတွေလူနေပါတယ်ဆိုပြီးအဖိုးအဖွားတွေပုံနေတဲ့အလူခန့်နေရတာကိုတွေ့လို့အဲ့ဒီနေရာကိုမသိတဲ့သူတွေလှူမိมาဆိုးလို့အဖိုးအဖွားတွေအဲ့အတွက်တကယ်မတုံးတဲ့နေရာမို့လို့အများကြည့်သူသိအောင်ပြောပြပေးပါဆိုပြီးပြောကြားလာတာပါရှင် RFA ကိုပေးစာပေးပို့ရမှာဖုန်းနံပါတ်ထည့်သွင်းပေးမှဆိုရင် RFA ကပြန်လေဖုန်းခေါ်ဆိုအကြောင်းပြန်ပေးမှာဖြစ်ပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်က39969438641ဖြစ်ပါရရှင်။ဒီစာကတော့ RFA ပေးတာကဏ္ဍကိုမက်ဆေ့ချာကနေဒီစင်ဆက်သွယ်လာတာပါ။ကိုကိုချစ်ဆိုတဲ့ကောင်ကနေပြောပြထားတာပါ။ကချင်ပြည်နယ်ပူတာဦးမြို့နယ်လုံစွတ်ရောက်ကွာအပေါင်ဆိုင်တစ်ခုဟာအစောကသက်မှတ်ထားတဲ့အတူနှုံထက်ကြော်ပြီးဆေးရခိုင်တို့ယူပါရတဲ့။ဒါဟာဦးရင်နဲ့မညီပဲ။ ရဲ့လောက်ကြော်တွားရင်တော့ပစ္စည်းသိမ်းပါတယ်တဲ့ဥပ္ပရီနားမလဲတဲ့သူတွေကိုအနှာယုံရရပါအမိညာပေါင်ဆိုင်ဆိုပေမဲ့လုတ်ချင်တိုင်းလုတ်လို့မရပါဘူးသူစိုင်သူစီးကဲဘယ်လိုပဲတတ်မှတ်ပါသည်ဥပ္ပရီကိုကြော်လုံလို့မရပါဘူးအဲ့ဒါကိုသက်ဆိုင်ရာကတင်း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 လုတ်စီခြင်းပါတယ်ဆိုပြီးပြေပို့လာတာပါခင်ဗျာဒီတပတ်အတွက် RFA ပေးစာခဏကတော့ဒီလောက်ပါပဲနောက်ပတ်တွေမှာလည်းပြေပို့လာတဲ့စာတွေကိုထက်ပြီးဖော်ပြပေးမှာမို့စောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ် RFA ကိုကြည့်ရှုနားဆင်ကြရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်